Timelo, Satan y a tiang si go tiang sa ma chou ti bro pa piu da. Ta bo bo la. Phaya chou piao la le. Piao de a te aku myat mok ka ba bo ma phit ni bi. Ye. Ta chou ba su yi. A ra ka ta ye yu tu ku ma ku kwe de a te ta ma ka ba khu long le. Ta chou yu tu su la phaya yu ngong de la. เออกระปะปาตาเยิ้มมาแล้วเปลี่ยนมาเปลี่ยนแกปยาลีจังสักคู่อันนี้ชอบภาพนี้บ่โทไม่มาดีโทไม่มาดีตาชินดูดุอีอตุยเยชูเยชูอีตะเดคันดุอีอตุยเนยิมูดีโกงามีอีโทดูโทดุเนี่ยตัวอะคา อะลองอ้อเมมโมยนี่แกอกูที่อมูติมิกูปยาติจังยอเยเรยอหังกะเมยใช่มั้ยอะลองอังโอละติชาจังจะลองอังโอบาจองอังโอตึซอโตวิญญ์อะแนติเปอติละเลที่อมูติมิกะคริยัมปาตาปาตาละคริยัมปาตาคริยัมปาตาผิดๆมาคริยัมโอตัดละเล ခရိယံတက်တာလေရေရှုတက်တီခါနေရှိမို့တယ်တန်ရှင်းသူတို့အတွင်းနေရှိမို့ဆိုတာလေခရိယံကိုတက်တာခရစ်တော်ဆန့်ကျင်တာလေဘယ်တဲ့ခရိယံဖြစ်ပြီးမှာလေခရစ်တော်ဆန့်ကျင်တယ်ခရိယံဖြစ်ပြီးမှာဘာလို့ခရိယံတက်တယ်အောင်းအော်တာလေအဲအဲ့ဒါကိုဆိုလို့လားအဲ့တော့ဒီကပပါတာကြီးကတောင်ကာလမှာခရိယံပါတာတစ်ခါဖြစ်လာအဲ့ဒါဘရောဖက်ပြုတ်ချက်အဲ့ဒါကလေ ဘရောဖက်ပြုတ်ချက်ဒါပြားလေးချံပြုစကားလားဖျားစကားဖျားစကားပြုစကားလားဖျားစကားဒါကတိအခုတင်သွားတယ်နော်တိကလည်း၆ကတူဆိုလို့ရအနဲ့အနဲ့တိပဲကိုပြောသွားတာဒီကျမ်းဆိုလို့ရအတိပဲကဒါပါဆိုတာလေတူအကြောင်းရတင်သွားတာကဲပြီးဆုံးစေကြောင့်တင်မှာခုဖျားစကားမှန်ပြီးဖြစ်မလားဖြစ်မလားဖြစ်မယ်ဖြစ်မယ် ပြီးဆုံးမယ်ဖျားစကားမိုင်းပြီးဆုံးမလားပြီးဆုံးပါဘာကြောင့်ပြီးဆုံးလဲဖျားစကားဖြစ်လို့ဟုတ်လားဖျားစကားဖြစ်တော့ဖျားစကားဖြစ်ရင်ပြီးဖြစ်မှာဖြစ်လားဖြစ်မယ်အေးဖျားစကားဆိုရင်ကျဆာထဲမှာပြောမီပုံမှာတလုံးမှာကြပြီမပြတ်စီရဘူးဖျားစကားဖြစ်လို့လေဖျားစကားဖြစ်ရင်ဖြစ်မယ်ပြီးဆုံးမယ်တဲ့လား ဖျားစကားပြည့်လေကြည့်အဲ့ဒါအဲ့ဒီကြောင့်ကျွန်တော်လေ့လာပြည့်ပြည့်ပြည့်စုံအဲ့ပြည့်စုံခြင်းကြောင့်အခုလေ့လာပြည့်စုံခြင်းနော်ပြည့်စုံခြင်းနော်ပြည့်စုံလာခြင်းနော်အဲ့ဒါက